တရားမဝင်စစ်ကောင်စီကိုအမေရိကန်နဲ့အတူအဖက်ဖက်မှပိတ်ဆို့ဖိအားပေးမှုများလှုံ့ဆော်မှုအိန္ဒိယအစိုးရကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကအခုလိုတိုက်တွန်းလိုက်တာပါမြမအင်းကြီးချင်းအိန္ဒိယဟာယခုလက်ရှိမှာဆရာနာရှင်စနစ်ဆိုလက်အောက်ကနေလွတ်မြောက်ရေးနေဒီမိုကရေစီအရေးအတွက်ကြိုးပမ်းနေကြတဲ့မြမပြည်သူတွေရဲ့ရုံးကံမှုကိုစာနာကူညီတော်အဖြစ်အကြံဖက်တရားမဝင်စစ်ကောင်စီနဲ့စီးပွားရေးတန်တမာရေးစစ်ရေးပူးပေါင်းဆောင်ရွက်နေတာတွေကိုရပ်တန့်ပြီးပိတ်ဆို့အရေးယူတာတွေတိုးမြင့်လှုံ့ဆော်ပေးဖို့ပြည်တော်စုလွှတ်တော်ကိုစားပြုက
အိန္ဒိယဝန်ကြီးချုပ်မိုဒီရဲ့ဝါရှင်တန်ခရီးစဉ်အတွင်းအမေရိကန်သမ္မတနဲ့ပူးတွဲကြေညာချက်ထုတ်ပြန်ခဲ့ရာမြန်မာပြည်တွင်းအခြေအနေကိုစိုးရိမ်ကြောင်းပြောထားသလိုဆရာနာသိမ်းပြီးနောက်ဖမ်းဆီးထိန်သိမ်းထားသူတွေကိုလွှတ်ပေးဖို့အချက်လဲပါဝင်ပါတယ်။အခုလိုစိုးရိမ်မှုတွေကိုလက်တွေ့ကြပြီးထိရောက်တဲ့ကူညီမှုများအဖြစ်သို့ဆက်လက်ပေါ်ဆောင်ပေးဖို့အထူးလိုအပ်ကြောင်း CRPH ကထောက်ပြထားပါတယ်။ဇွန်လ22ရက်နေ့ကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့အိန္ဒိယဝန်ကြီးချုပ်မိုဒီတို့ဝါရှင်တန် DC ကသမ္မတအိမ်တော်မှာတွေ့ဆုံခဲ့ကြပြီးမြန်မာနိုင်ငံမှာဥပဒေမဲ့ဖမ်းဆီးခံထားရသူအလုံးပြန်လွှတ်ပေးဖို့နဲ့အလုံးပါဝင်တဲ့ Federal Democracy စနစ်အသွင်ကူးပြောင်းဖို့တိုက်တွန်းခဲ့ပါတယ်။မြန်မာစစ်ကောင်စီဘက်ကတော့ဥပဒေချိုးဖောက်တာတွေကြောင့်သာဖမ်းဆီးမှုတွေပေါ်ပေါက်ခဲ့တာဆိုပြီးအဲ့ဒီထုတ်ပြန်ချက်ကိုပြီးခဲ့တဲ့ရက်ပိုင်းမှာလည်းပြန်လည်တုံ့ပြန်ထားပါတယ်။အိန္ဒိယနဲ့မြန်မာဟာကိုလိုနီနယ်ချက်စနစ်အောက်ကနေလွတ်လပ်ရေးကြိုးပမ်းမှုအပါအဝင်တမိုင်းအရနှစ်ဆိုင်နဲ့ဆက်ဆံရေးရှိခဲ့တဲ့အိန္ဒိချင်းနိုင်ငံတွေဖြစ်တာကိုထောက်ပြပြီးအိန္ဒိယနိုင်ငံအနေနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတာတွေကိုရပ်တန့်ဖို့အပြင်ဖိအားပေးမှုတွေကိုတိုးမြှင့်လှုံ့ဆော်ဖို့လည်း CRPH ကတိုက်တွန်းထားပါတယ်။အမေရိကန်အိန္ဒိယခေါင်းဆောင်နှစ်ဦးရဲ့ပူးတွဲကြေညာချက်နဲ့ပတ်သက်ပြီး CRPH ကလွတ်လပ်ခွင့်ဒီမိုကရေစီလူ့ခွင့်ရေးတန်းတူခွင့်ရေးနဲ့စုံလင်ကွဲပြားမှုစံတန်ဖိုးတွေအပေါ်ထားရှိတဲ့နှစ်နိုင်ငံခေါင်းဆောင်တွေရဲ့ကတိကဝတ်ကိုဝမ်းမြောက်စွာတွေ့ရှိရပြီးမြန်မာပြည်သူများအတွက်ဆရာနာသိမ်းမှုကြောင့်ဆုံရှုံသွားရတဲ့ဒီမိုကရေစီလွတ်လပ်ခွင့်လူ့ခွင့်ရေးတို့ပြန်လည်ရရှိခံစားနိုင်ဖို့အင်အားကြီးဒီမိုကရေစီနိုင်ငံနှစ်နိုင်ငံဖြစ်တဲ့အမေရိကန်ပြည်ထောင်စုနဲ့အိန္ဒိယနိုင်ငံတို့ထံမှလက်တွေ့ကျတဲ့ပံ့ပိုးကူညီမှုများဆက်လက်ပေးရဖို့တောင်းဆိုထားပါတယ်အိန္ဒိယဟာမြန်မာပြည်နိုင်ငံရေးမှာစစ်ရေးနိုင်ငံရေးတန်တမန်ရေးဤပညာပိုင်းရွေးကောက်ပွဲစီးပွားရေးစတဲ့နယ်ပယ်တွေမှာဝင်ရောက်ဆော့ဖက်ကအကြမ်းဖက်စစ်အုပ်စုကိုပြန်လည်နေရာပေးရေးအတွက်တက်တက်ကြွကြွဆောင်ရွက်နေကြအိန္ဒိယဖော်မြန်မာကပြောကြားထားပါတယ်လက်ရှိမှာတော့မြန်မာစစ်ကောင်စီနဲ့အိန္ဒိယဟာဆက်ဆံရေးဆက်ရှိနေပြီးအိန္ဒိယတန်အမတ်ကသူ့ရဲ့တန်တမန်ခန့်အပ်လွှာကိုမြန်မာစစ်ကောင်ဆောင်ကိုပေးရတာအိန္ဒိယနိုင်ငံသားရဲ့အတွင်းဝင်နှစ်ဦးကနေပြည်တော်ကိုလာရောက်ထားတာအပြင်ကလတ္တမြစ်စီမံကိန်းလို့စီမံကိန်းတွေကိုလည်းဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်